တခါတော့တက္ကသိုလ်မှာချင်းလေးဆိုပြပါလားတခါတော့တက္ကသိုလ်ချင်းလေးอ่ะဟိုပါပါလေညီလေးကောင်းဆန်ရင်အတွက်ကိုကျွန်တော်ရေးပေးထားအာညီလေးဆိုထားတာရှိတယ်ကျွန်တော်ဖွင့်ပြမယ်ကျွန်တော်ဆိုမပြတော့ဘာလို့ဆိုတော့ကျွန်တော်ရေးတဲ့တချင်းနေဆိုလို့ရှိရင်ကျွန်တော်ကြောက်ရောက်အတွက်ရေးပေးတဲ့ချင်းလေးဆိုကျွန်တော်ပြန်ဆိုလေးမရှိဘူးအခုဇာစင်းတဲ့တချင်းလေးဆိုလည်းနေငါ့ကိုဆိုအချင်းလေးပေါက်တယ်ပေါ့နော်ဒါပေမဲ့ကျွန်တော်ပြန်ဆိုလေးမရှိဘူးအာဘာလို့လဲဆိုတော့တကယ်ပေါက်သွားတဲ့တကယ်ဆိုထားတဲ့အာတေးရေးအာတေးရေးတေးဆိုဆိုတဲ့အချိန်မှာတေးဆိုကလည်းပဲဒီတချင်းလို့သူကတန်မိုးထားပြီးဖန်တီးခဲ့ရတာဟုတ်ဆိုတော့ကိုရေးတဲ့ချင်းနေဆိုလို့ရှိရင်ဘလောက်ပဲပေါက်ပေါက်ဒါကြောင့်ပြန်ဆိုလေးမရှိအာဘာဖြစ်လို့လဲဆိုတော့ဒီတေးဆိုတွေကိုအာအတိအမှတ်ပြုတဲ့အနေနဲ့ပေါ့နော်ပြီးတော့လေးစားတဲ့အနေနဲ့ရောသူတို့တွေကိုကိုကအတချင်းတွေကိုကကြည့်ဆိုနေမှာဆိုရင်သူတို့တွေပွဲလိုက်ရမှာမဟုတ်ဘူးလေအတချင်းကိုနားထောင်နေလို့ရှိရင်သူတို့ငှားမအောင်ရမှာဆိုတော့အဲ့လိုပုံစံမျိုးဖြစ်နေတဲ့အတွက်ကြောင့်ဒါကြောင့်ဘယ်တော့မှပြန်ဆိုလေးမရှိဘူးဆိုတော့ဒီတချင်းတစ်ခါတော့တုတ်တုတ်မှချင်းနေဆိုလေအရန်ကြိုက်တယ်ညီလေးကောင်းတဲ့ညီဆိုတာလေအရန်ကောင်းတယ်ဒါပေမဲ့ဒီကံဟိုသူတို့ပြိတဲ့သူပြန်ဆိုဖို့ပြန်ဆိုပြစ်မှာမဟုတ်ဘူးအားကြောင့်လဲဆိုတော့ဒီရဲ့ဇုံတွေထွက်ရင်အဲ့လိုနှစ်ယောက်အတူတူဆိုတာမျိုးတွေရှိရင်တော့တမျိုးပေါ့နော်အဲ့လိုမရှိဘဲကိုကကိုဆိုရင်တော့ထွက်မှာမဟုတ်ဘူးဗျာအားကြောင့်လဲဆိုတော့အဲ့လိုမျိုးတင်းဆိုတွေကိုလေးစားလို့ပါထွက်လဲမထွက်တင်းဘူးနော်